အင်အားကြီးပါတီတွေကိုရှင်ပြိုင်နိုင်မှုတိုင်းသားပါတီတွေနဲ့မဟာမိတ်ဖွဲ့သွားဖို့ရှိတယ်လို့အသက်တီထောင်မဲ့88မျိုးဆက်ပါတီကပြောဆိုလိုက်ပါတယ်ဒီသတင်းကိုဇေယျချမ်းအိတ်ကပြပုတ်ထားပါရရှင်88မျိုးဆက်တွေနဲ့နိုင်ငံရေးကျင်းသားအောင်တွေကိုခြေခံပြီးတီထောင်မဲ့88မျိုးဆက်ပါတီအနေနဲ့ပါတီထူထောင်ပြီးရင်အင်အားကြီးပါတီတွေဖြစ်တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်ခိုင်ပြိုးပါတီတို့နဲ့ရှင်ပြိုင်ရတော့မှာပါအဲဒီလိုရှင်ပြိုင်တဲ့နေရာမှာလူအင်အားငွေအင်အားမမျှတဲ့အတွက်တိုင်းသားဒေသတွေကပါတီတွေရည်ရွယ်ချက်တူတဲ့ပါတီတွေနဲ့မဟာမိတ်ဖွဲ့သွားဖို့ရှိတယ်လို့88မျိုးဆက်နိုင်ငံရေးပါတီဖြစ်မြောက်ရေးဦးဆောင်ဖွဲ့တာဝန်ခံဦးကိုကြည်ကပြောဆိုလိုက်ပါတယ်။ဆိုတော့ကျွန်တော်တို့ဒီအခြေအနေမျိုးမှာပါတီတစ်ခုထောင်ဖို့ဆိုတဲ့ကိစ္စဟာကျွန်တော်တို့အများကြီးယုံကံမှုရှိတယ်ဆိုတော့ကျွန်တော်တို့ကြည့်ပါတယ်။ဆိုတော့အဓိကကကျွန်တော်တို့ပါတီထောင်ဖို့စပြီးစူးစမ်းတဲ့သူတွေအားလုံးမှာတူညီတာတစ်ခုကတော့ကျွန်တော်တို့နိုင်ငံမှာမဟာမိတ် policy ကောင်းကောင်းတူတယ်တော့အဓိကကတော့ကိုယ့်ရဲ့အခြေခံရည်တည်ချက်၊ယုံကြည်ချက်၊မူဝါဒတွေအပေါ်မှာတူညီတဲ့ဒီမိုကရေစီအင်အားစုများ၊တိုင်းရင်းသားအင်အားစုများနဲ့ဒါမဟာမိတ်စုဖွဲ့မှုကိုမဖြစ်မနေလုပ်ဖို့တို့ရဲ့လို့ကျွန်တော်အဲ့လိုမြင်ပါတယ်။88မျိုးသားတွေပါတီထူထောင်တာနဲ့ပတ်သက်ပြီးပါတီခေါင်းဆောင်ပိုင်းအရေးသွေးပြေဝမှုရှိမရှိပါတီရဲ့သုံးစွဲနိုင်မှုငွေကြေးရမှုငွေပြည်သူထောက်ခံမှုအနေထားစားတဲ့အချက်တွေကိုစောင့်ကြည့်သွားရဦးမယ်လို့နိုင်ငံရေးလှစ်လာသူတွေကပြောပါတယ်။အဲ့ပါတီမှာရှိတဲ့ဟိုသုံးစွဲနိုင်မှုငွေကြီးရံပုံတွေပေါ့ဗျာအဲ့ဒါလည်းရှိတာမရှိတာရှိတော့ရှိပါတယ်လာတဲ့လမ်းကြောင်းကမမှန်ဘူးဆိုရင်လည်းကျွန်တော်တို့ကဟိုပြည်သူကယုံကြည်မှာမဟုတ်ဘူးလေပို့ပြီးတော့လုံးစိုးသွားနိုင်နေတာရှိတယ်များများတုံနေများများစိုးနေရှိနေတယ်အဲ့တော့ကျွန်တော်တို့ဒီပါတီထောင်မဲ့ကိစ္စကိုခြုံငုံသုံးသပ်မယ်ဆိုရင်တော့အများကြီးကြိုးစားရအောင်လိမ့်အောင်မယ်လို့ကျွန်တော်မြင်တယ် NLD ကဒလောစင်မှာကြာဆုံးတဲ့ပါတီမဟုတ်သေးဘူးမရောက်သေးပါဘူးအခုအစ်ထူထောင်မဲ့ပါတီမှာ88မျိုးသားចောင်းသားတွေဖြစ်တဲ့ဥက္ကူကြီး၊ဦးမင်းစီရ၊ဦးရဲနိုင်အောင်တို့ကဦးဆောင်နေပြီးပါတီဖြစ်မြောက်ရေးဦးဆောင်အဖွဲ့ကို2019ခုနှစ်ဇူလိုင်လ15ရက်နေ့ကဖွဲ့စည်းခဲ့ပါတယ်။ပါတီကို6လအတွင်းမှတ်ပုံနဲ့ရည်တည်နိုင်မှုကြိုးစားနေပြီးပါတီနာမည်ကိုတော့အတည်ပြုနိုင်နေလို့ရှိပါဘူး။ကျွန်တော်ကဇေယျချမ်းအေးပါ။